One channel breathamnya, alumni minglawa she, Tomine Jamai, Sitting on Napian Lejusulai Bari, Dinima Pipia Pinsen at Jang Yaligaro, Nico, Satom Jinja Yashi Nine, Gamjorigo, Pipia Pimapia Bari. Tiro, Sicilim Sakema, Tamaria One Channego, subscribe Lubigay Wow She, at the denied the Albina got Kano Ligole, Nipigay Wow No Nico, Satom Jinja Yashi Nine, Gamjorigo, Pioya Mesoino, a Satis in it Jamasi Bari. ညဟာအစာအိမ်ရဲ့အစာခြေဖြတ်တဲ့လုပ်ငန်းဆောင်တာတွေကိုကောင်းမွန်စေပါတယ်။ညဟာအစာအိမ်ဝေဒနာကိုတတ်တာစေပြီးတော့ဝမ်းပြဝမ်းလျှော်ယောဂါကိုလည်းတတ်တာစေပါတယ်။ပြီးတော့နာတာရှိယောဂါဖြစ်နိုင်ခြင်းလျှော့ချပေးပါတယ်။ညဟာရောင်ရမ်းမှုယောဂါပြီးအန်တီအောက်ဆီဒန့်အစွမ်းရှိပါတယ်။ဒါကြောင့်နှလုံးယောဂါအပါအဝင်နာတာရှိယောဂါတွေကိုယောဂါစေပါတယ်။ညမှာပါဝင်တဲ့ပိုတက်ဆီယမ်ဟာလည်းနှလု
ပြီးတော့သွေးဖြစ်အားကိုထိန်းသိမ်းပေးတယ်။ညမှာပိုတက်ဆီယမ်ပါဝင်မှုများလာကြောင့်သွေးတို့ကိုကျစေပါတယ်။မြစ်တစ်ခွက်မှာတစ်နှစ်တန်လိုအပ်တဲ့ပိုတက်ဆီယမ်ပမာဏရဲ့9ဘုံတစ်ဘုံပါဝင်နေပါတယ်။ပြီးတော့မကောင်းတဲ့အဆီကိုကျစေတယ်။ညဟာမကောင်းတဲ့ကိုလက်စတရောအဆီကိုရောကျစေပါတယ်။ညမှာကယ်လိုရီပါဝင်မှုလျှော့နေလာကြောင့်အဝါလွန်သူတွေနဲ့တင်ကြပါတယ်။ဒါပြင်မြစ်တဲ့ပါဝင်မှုများ
ဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝမ်းချမ်းတဲ့အတွက်ဥလှူရှောင်းမှုကကောင်းမှုစေပြီးတော့နာတာရှည်ဝမ်းချုံမှုမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်မြစ်တစ်ခွက်စားပြီးရင်တနေ့တလွဲတဲ့အမြင့်တပမာဏကိုရရှိစေပါတယ်ပြီးတော့တဲစေအေကိုကျမစီရဲ့ရိုးရာစေးနေ့အနေနဲ့လည်းမြစ်ကိုတဲစေအေဝေဒနာတွေရောကြဖို့အတွက်အိမ်သုံးစေးတစ်လက်အနေနဲ့အရှင်ကအတိမတ်ပြုခဲ့ကြပါတယ်ထိုင်ရန်င
ဒီနေ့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 ဒ